Mora. There we are. Few moments later. Cool. Mimi Mo Lisa Sababi. So, you did it. We show. What do I mean? I show me. How do I say that? No, did it. I'm going to 12 seconds later. Who's saying? Do you have a job? Then I'll let you. Okay? Come on. How's saying? Do what? We're going to take you out. Well, I'm going to take you out. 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 Hey, hold it, hold it. Hey, hold it. Hey, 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 tomorrow. Powder, sure that the shoe so, eat only a tissue so, so they eat only. Okay, so we deal with a salad for you and look. Yummy. Sushi liye ema nau ta apo da kaun shi de atwe nau da kaun ne twei de ali tha le shi ao ema mu sing ti ne sa bi yo ma pe twei tha ji da ba sushi. Akao. Wait, wait, wait. Chuin, chuin, chuin. Mẹ, mẹ. Phải lâu nữa chả nếu. Mẹ. Mẹ, chết à. Phải lâu nhỏ, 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 nhỏ. Cô xin đi. Chào tạm biệt nào. Bà đi râu này nè. Đã, cô xin đi. Thôi là khai lưu dài nó. Rồi, nè bà.
ကျွန်တော်ရရဲအစိမ့်တင်းဒါမူစိမ့်တင်းလေးပါဒါဆူရှိလေးပါဒါမူစိမ့်တင်းလေးပါဒါဆူရှိလေးပါအဲ့တော့အခုမူစိမ့်တင်းကိုခေါ်မယ်လာတဲလားမူစိမ့်တင်းဒီဆူရှိကိုခေါ်ပါမယ်လာဆူရှိလာဒီလေးလိုက်လာပါတယ်နေမှာပါသူပြောတဲ့ဆူရှိရဆိုတဲ့ဒီဗီဒီယိုလေးကလူနဲ့မရင်သေးတဲ့ sugarglider လေးကိုရင်အောင်ကူညီပြီးထိမ့်ပေးထားတဲ့ဗီဒီယိုလေးဖြစ်ပါတယ်။ sushi လေးကို mora ကိုနဲ့မကွာ2ရက်အချိန်ယူပြီးတော့ထိမ့်ပေးလိုက်ပါတယ်။အခုအိမ်မှာလည်းသူ့သခင်နဲ့အဆင်ပြေနေပြီဆိုတဲ့သတင်းလေးကြားတော့အယံဝင်သားပါတယ်။ sugarglider ချစ်သူများအားလုံးလည်းအကောင့်တက်ကလေးတွေမွေးတဲ့အချိန်မှာဒီဗီဒီယိုလေးကအထောက်အကူပြုလိမ့်မယ်လို့မျှော်လင့်ပါတယ်။ဒီဗီဒီယိုလေးကိုစုံထိကြည့်ရှုပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်။ဗီဒီယိုလေးကိုချိန်နှစ်သက်တယ်ဆိုရင်လေ like and share လုပ်ပေးဖို့တောင်းဆိုပါရစေ Theory of Pets page လေးကိုလည်း follow လုပ်ပေးဖို့မမေ့ရဘူးเนาะနောက်ဗီဒီယိုလေးတွေမှာနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့တိရစ္ဆာန်အကြောင်းလေးတွေနဲ့အတူကြည့်လာခဲ့ပါမယ်